မိုကရေစီနဲ့ငြိမ်းချမ်းရေးအမျိုးသမီးဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူဒေါ်နော်အောင်လှဦးဆောင်တဲ့ဖွဲ့ဟာတိုင်းနယ်ပြည်နယ်မှာရှိတဲ့အဖွဲ့ဝင်အမျိုးသမီးကိုယ်စားလှယ်တွေနဲ့တွဲဆုံဆွေးနွေးမှုကိုရန်ကုန်မြို့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးအမျိုးသမီးဖွဲ့ရုံးမှာဒီဇင်ဘာလ30ရက်နေ့ကနေပြီးတော့ဒီဇင်ဘာလ31ရက်နေ့ထိခေါ်ယူကျင်းပနေတာဖြစ်ပါတယ်။အဲဒီလိုတွဲဆုံဆွေးနွေးရမှာမြန်မာနိုင်ငံနဲ့တိုင်းဒေသတီးတီးကအမျိုးသမီးတွေကြုံတွေ့နေရတဲ့အခက်အခဲတွေနဲ့အတွေ့အကြုံတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပြီးမြန်မာနိုင်ငံရဲ့နယ်ဒေသတွေကအမျိုးသမီးတွေအနေနဲ့ဥပဒေကြောင်းနဲ့သက်ဆိုင်တဲ့အခြေခံဗဟုသုတတွေသိရှိထားဖို့လိုအပ်နေတာဖြစ်ပါတယ်။ကျမတို့အခုအမျိုးသမီးများဝင်ရအဖွဲ့အစည်းများကိုကျမတက်ရောက်ရတဲ့တဲ့ရတဲ့အကြောင်းရင်းကတော့ကျမတို့မျိုးသမီးတွေမှာအစသာရရဖိနှိမ်ခြင်းကိုခံရသည့်အတွက်ကျမတို့မှာဥပဒေကိုနားမလည်သည့်အတွက်ဥပဒေကိုချုပ်ဖောက်ခံရသည့်အတွက်ကျမတို့ဒီပွဲကိုလေ့လာခြင်းနဲ့တက်ရောက်ရခြင်းဖြစ်ပါတယ်အခုလိုဒီမိုကရေစီနဲ့ငြိမ်းချမ်းရေးအမျိုးသမီးအဖွဲ့ရဲ့ကိုယ်စားလှယ်တွေကိုခေါ်ယူတွဲဆုံရခြင်းရဲ့အဓိကရည်ရွယ်ချက်မှာပြည်တွင်းငြိမ်းချမ်းရေးစစ်မှန်တဲ့ဒီမိုကရေစီရရှိရေးလူ့အခွင့်အရေးချိုးဖောက်ခံရမှုကိစ္စရပ်တွေနဲ့ပြည်내ကအမျိုးသမီးတွေကယ်တင်ရေးစတဲ့အချက်တွေကိုဆွေးနွေးသွားမှာဖြစ်ပါတယ်။ဒီမိုညံမိခွင့်ရကတော့ဒီလင်းနစ်တာကနာဒီဖွဲ့စည်းခဲ့ပြီးနောက်ပိုင်းကျပထမဦးဆုံးတိုင်းနယ်ပြည်နယ်ခေါင်းဆောင်အမျိုးသမီးတွေကိုအန်ယူတာခေါ်ပြီးတော့တွေ့တာပေါ့နော်။အဲဒီလိုမျိုးမိခွင့်ရဖွဲ့ဝင်600ကျော်ရှိတယ်။အခုဒီကနေပြောတာဒီလိုပထမဆုံးလုပ်တဲ့လုပ်ငန်းစဉ်လေသူတို့ကိုအဲဒီလုပ်ငန်းစဉ်လေးရပေါ့နော်။အပြင်းညင်းညာရည်ရည်လို့မှာပါတယ်ပြည်ကြရင်စစ်မှတ်တွေကိုရရှိရပါတယ်အာလူခွေရေးချိုးပေါက်ခံမှုကိုပြင်မယ်လို့ပါတယ်မချက်ကဖိနှိကမျိုးပြင်စမ်းမယ်ရရဲ့လေးရည်လို့လုတ်ခဲ့တဲ့ပုံမှာလေးရည်ကလည်းခဏဒီလိုဒီချက်ပြမယ်ပြည်ကြရင်လုတ်ခဲ့ချက်ပြပြီးတော့မှအလို့ဒီလုပ်ငန်းစဉ်ကိုဘယ်လိုဆက်သွားကြမလဲပေါ့နော်ဒါကိုလည်းဒီဆွေးနွေးမှာပါဒီမိုကရေစီနဲ့ငြိမ်းချမ်းရေးအမျိုးသမီးဖွဲ့ရဆိုရင်တိုင်းနယ်ပြည်နယ်မှာအမျိုးသမီးအဖွဲ့ဝင်ပေါင်း600ကျော်ရှိပြီး2011ခုနှစ်ကစတင်တည်ထောင်ခဲ့တယ်လို့အခုချိန်မှာတော့လေးနှစ်ပြည့်အစည်းအဝေးအဖြစ်ခေါ်ယူတွဲဆုံနေတာဖြစ်ပါတယ်ခင်ဗျာ